မင်္ဂလာပါမင်္ဂလာပါဖက်တက်မှုကလုံးဝတင့်နေခြင်းပါမောင်လေးသူကညသားတယ်လေးရှင်းကြီးကဘယ်လိုမျိုးလေးလဲတင့်နေခြင်းအရန်ခင်တယ်အရန်ခင်တယ်ကျောင်းနာပြီးသူ့ကိုကျွန်တော်တင်ပေးရအမှပေါ့နော်ကျွန်တော်သူ့ကိုတင်ပေးရအများကြီးတင်ပေးရကျွန်တော်သူ့ကိုဒီ videography နဲ့ဟာတင်ပေးရ content writing တော့အဲ့လိုတင်ပေးရပေါ့နော်သူကတော့ကျွန်တော်ဆုံးမဟိုမလုံးတဲ့ရံလုံးတဲ့ပေါ့ကွာကိုထက်အသက်ကြီးရဲ့ဆိုတော့ဟိုပါဘောနော်အဓိကဥမာဖြိုးရိုးနှစ်ယောက်ကဟို social influencer ဆိုလူသိမရှိဘူးလေပြီးရင်သူနဲ့ကျွန်တော်နဲ့ကဟို mindset တွေကတူတယ်ပေါ့နော်သူကလိုက်ဗီဒီယိုလုပ်တယ်ဆိုရင်လည်းသူများဟိုပေါ့နော်မျှဝေဖို့ရှာဟိုတာကြီးပဲ popular ဖြစ်တဲ့ဥစ္စာတွေမကြိုက်တယ်ပါလေဆိုတူတယ်ပေါ့နော်အဲ့တော့ဒီအတွေးခေါ်ခြင်းတူတော့ဟာကြာတော့တငယ်ချင်းဖြစ်တာအရန်မြန်တယ်ပေါ့နော်ပြီးရင်အရန်ရင်းနေတခြားသူတွေအများအစခြားသူတွေကကြာကျွန်တော်တို့ညောကိုအများတပူတရေတွေးတော့ပေါ့နော်အဲ့သူတို့ကဘာလဲပေါ့နော်ပြီးရင်လူသမားဝါပဲလေယောက်ျားလေးနဲ့မိန်းကလေးတူတွေ့ရင်တော့လူတိုင်းကအဲ့လိုအတွေ့လို့ထင်တာပဲလေနော်မင်းရဲ့တငယ်ချင်းရှိချင်းအားသာချက်အားသာချက်ကဒါကိုယ့်ကိုယ်ကြောက်ကြသည်ဖြစ်ရအရန်ကျင်းတဲ့ဥပမာသူဆိုရင်ဘောနော်ဒါမင်းကြီးတယောက်အပြင်ထွက်ရင်မိတ်ကတွေပါညာပြင်ရအရန်ကြာလာအဲ့ဒါတကူပေါ့ကိုကရှိရလေးကောက်လိုက်ရင်ပြီးပြီပြီးရင်နောက်တဲ့တစ်ခုကပေါ့နော်သူကအဲ့လိုမျိုးဒီဟာလေးရဲ့ view site အမြဲတမ်းပေါ့နော်ဒါကိုကကြောက်ကြသည်ဖြစ်တဲ့အခါမှာကိုယ့်ကိုအဲ့လိုတတိမထားမိရရှိရပါတော့တတိမထားရရမလားယောက်ျားလေးဆိုအမလည်းတိမပါအမအိမ်အောင်ရှိရမလားအမပိုက်ကြီးနေဆိုအမအဲ့လိုယောက်ျားလေးဥရတင်ရမလားအုံနောက်ကမစင်းသားတဲ့အချိန်မှာတချို့အရာလေးတွေဆိုရင်လေဟာဘာလို့အဲ့ဒါကိုဂိမ်းမဆိုင်တာလဲဂိမ်းမဆိုင်တာအရင်များရသူတို့တွေလေကျွန်တော်တန်ရှင်းလို့မင်းတန်ရှင်းလို့တော့အဲ့လိုမျိုးပါနော်အရင်ကြာပြောပြီးအဲ့လိုမျိုးလေဟိုဟာဆုံးမရတာရန်ကြိုက်တာအကြောင်း vlogger နဲ့လည်းကြိုက်တယ်ပေါ့နော်ပြီးဦးမတခုပြပြမယ်ပေါ့နော် तू ကကျွန်တော် तू ကဟိုကျွန်တော်ဆိုရင်စကားပြောရဆိုလိုက်တပိုင်လုံးဆိုโอเคအမလိုလိုပြောရဆိုရင်လေလူတွေကခဏတောင်မှဗီဒီယိုထဲမှာကြည့်အောင်သူတို့ကထင်တော့အသိရမလားထင်လို့မဟုတ်ဘူးတို့ तू ကပကုံးကြီးကန်ကန်ပြောရလဲဒီဒီတငယ်ချင်းဟိုဒါပဲမဲ့ဒါတယောက်နဲ့တယောက်ဟို culture လေးတူမတူလေနော်အဲကျွန်တော်တို့ယောက်ကကြာသူ့ကိုအဲ့လိုရင်းနေနေနေကြတာဟုတ်တယ်ဟိုမှာဘာဖြစ်လဲဆိုတော့ तू လက်ပကုံးကိုတို့ကန်ကြီးစကားပြောရခဏနေကြသူတွေ့ရင်လေဟုတ်ပါဆုံးရှိပါလားရကြတဲ့ငွေချင်းရှိတဲ့အာသချက်ကဟိုပါပေါ့ကမ္ဘာခိုင်းလို့ရတယ်ကမ္ဘာခိုင်းလို့ရတယ်ဟုတ်ပါဘူးအဓိကလေယောက်ျားလေးနေမိန်းကလေးနေတယ်ကျွန်တော်ရဲ့ခံယူချက်ကတော့ကိုနဲ့ဟိုဘောနော်ခီးကြိုက်တဲ့သူပြီးရင်ကိုဟို personally ပြီးရင် professionally တိုးတက်အောင်ကူညီပေးမဲ့ငွေချင်းဟိုလို့ရှင်းသွားကြည့်နေဟုတ်တယ်တူတူသွားကြည့်လို့ရတယ်တစ်ချိန်တည်းမှာပဲအလုပ်တူလုပ်မယ်ဆိုလည်းလုပ်လို့ရတယ်အဲ့လိုမျိုးငွေချင်းကအရေးကြီးပါတယ်လူတိုင်းသိပါတယ်လူငယ်လူကြီးအကုန်သိရဲ့ network ကပေါ့နော်လူတယောက်တစ်ယောက်ကမိတ်ဆွေငွေချင်းအပေါင်းတဲ့အရေးကြီးရဲ့ဆိုတော့ကျွန်တော်တို့ကဟိုအားလုံးကိုလည်းပြောချင်တာပေါ့နော်ဒါသူဆိုရင်ဒါယောက်ျားလေးဆိုပြီးတော့မှငမင်းကလေးငွေချင်းလိုမျိုးမဟုတ်ဘူးခွဲကြဆက်ဆံပဲအဲ့လိုမျိုးမတွေးပါနဲ့အကုန်လုံးကိုငွေချင်းဆိုငွေချင်းလိုမျိုးပဲတွေးဟိုအဲ့ဒါဆိုရင်ကိုနေရလည်းတတတယ်ပြီးရင် communication လည်းပို့ပြီးတော့လွဲကူရယ်နော်မဟုတ်ရင်ယောက်ျားလေးမလိုထိုက်ပါလုံးကြီးလားကဆန့်ပြောရဲကိုရှက်တယ်ဆိုရင်communication တော့မကောင်းလေအဲ့လိုမျိုးခင်မိတိုးတက်တဲ့နေရာမှာဒီလိုမျိုးနေရာတွေမှာတိုးတက်စေချင်တယ်တော့ယောက်ျားလေးမိန်းကလေးမခွဲခြားပဲနဲ့လေငွေချင်းဆိုငွေချင်းပဲအရှက်နေစရာလည်းမလိုဘူးပုံပုံလေးအလုံးလုံးလေးပုံပုံလေးလေစကားပြောရင်လည်းပုံပုံလေးလေကျွန်တော်ပြပါမိန်းကလေးငွေချင်းနဲ့ဘာလို့ပေးခဲ့ဘူးလဲမင်းတင်ငယ်ချင်းတွေဘာလို့ပေးခဲ့လဲဆိုရင်အလုပ်ပေးရဲ့အဲ့ဒီဆွဲပေးရယ်ပွဲရင်တဲ့ရင်အဲ့ဒီဆွဲပေးရတာတို့ကားလိုက်မောင်းပေးရတာတို့ပြေအာတူလဲအတိုင်းပဲတူလဲယောက်ျားလေးမိန်းကလေးမခွဲချအောင်ဒါကြောင့်မို့ကျွန်တော်နေအောင်ခင်လို့လာခင်လို့လွယ်ရလေခွဲတော့မခွဲချအောင်ဒီတိုင်းပဲတူတူတူကျွန်တော်မိန်းကလေးတကယ်ချင်းမလို့ဆိုပြီးတော့မှအဲ့လိုမျိုးညာပြီးတော့မှသိရမလားအဲ့လိုမျိုးလည်းမရှိဘူးသိလားရှိပါနည်းနည်းလေးရောရှိတယ်အရင်အရင်ကမရှိဘူးဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဟိုတကယ်ကတော့လည်းဒီပေါ့နော်ရှိရှိမှာဘလို့ဆွေးမျိုးတွေရနိုင်လဲဩဘယ်ဘက်ကကမအများကြီးပဲအဲ့တော့ကိုအားငယ်ရအခါမှာဒါဖွင့်ပြောလို့ရတဲ့သူရှိရဲ့အဲ့ဒါအကြီးမားဆုံးပဲတချို့သူဆိုရင်ကိုစိတ်ခံစားချက်တွေဖြစ်နေတဲ့အခါမှာသူကမပြောရဲဘူးဒါကျွန်တော်ဆိုရင်ဘာပဲဖြစ်ဖြစ်သူ့ကိုပြောတယ်သူဆိုရင်သူအိမ်ကအကြောင်းဆိုရင်ကျွန်တော်တခုမှကြံသိရဲ့အဲ့လောက်ထိအောင်ပေါ့နော်ဖွင့်ပြောရဲ့အဲ့လိုမျိုးအချင်းချင်းဖွင့်ပြောတဲ့အခါမှာဒါအကြံနေပေးလို့ရတယ်ဒါမိသားစုရောအလုပ်ရောဘာပဲဖြစ်ဖြစ်တကယ်ချင်းရှိတဲ့အခါမှာကိုအကြံပေးနိုင်တယ်ပေါ့နော်ဒါကြောင့်မို့တကယ်ချင်းကောင်းရှိဖို့ဆိုတာအရေးကြီးပါတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်သူခဏပြောသလိုမျိုးပဲလေတကယ်ကြကျွန်တော်တို့ကအမကိုယ်ကလည်းခံစားမှုပါပါကိုယ်အိမ်တောင်ပဲနဲ့အေးရံဖြစ်တောင်မှဘယ်သူမှမပြောရရင်ဘယ်လိုခံစားရလဲအေးဟိုတည်းမှာအလုံးလိုက်ကြည့်နေတဲ့သူတွေလည်းဖြစ်မှာပါကိုယ်မှဒုက္ခရောက်နေစိတ်ညစ်နေဆိုရင်ဘယ်သူမှမပြောဘူးဆိုအဲ့စိတ်ညစ်တာရပိုကြီးထွားလာတည်းမလားအဲ့တော့ခုဟိုကိုယ်နဲ့တကယ်ရင်းနှီးပြီးတော့မှကိုယ်အကြံကောင်းပေးနိုင်မဲ့မိတ်ဆွေရှိရဆိုရင်အဲ့ခံစားချက်ကဟိုပြဿနာချက်ချင်းပြီးသွားတာမဟုတ်ဘူးဒါပေမဲ့ကိုယ့်ရဲ့ရင်းမတဲ့ရပေါ့နော်အထုတ်ကြီးอ่ะโอเคဖြီးချရသလိုမျိုးပဲပြီးကျွန်တော်ဆိုရင် psychology လေးသင်ခဲ့တယ်ပေါ့နော် psychology မှာဆိုရင်လည်းအဲ့လိုမျိုးလေးတာတွေးရှိချက်တွေရှိရလူတစ်ယောက်က
ကိုကိုရဲ့ပြဿနာပေါ့နော်ကိုမပြောဘဲနဲ့ကြကြဟိုတိမ့်ထားလေလေစိတ်ကျမ်းမိုက်နေမြင်းညို့ဖဲတယ်ပေါ့နော်ဆေးရောဂါဝင်နိုင်တယ် depression ဖြစ်နိုင်တယ်ဒါကြောင့်မလို့လူငယ်တွေဆိုရင်လေကိုတငယ်ချင်းကိုပေါ့နော်တေချာရွေးပြီးပေါင်းပါပြီးပူပွင်လင်းလင်းဆွေးနွေးပါတိုင်ပင်ဆွေးနွေးပါဘယ်အရာမှကိုတယောက်တည်းချိန်ပြီးခံစားရမှာမလို့ပါဟုတ်ရတယ်ကိုကျန်တဲ့ပြည့်ကျန်တဲ့တငယ်ချင်းတွေဒါဒီဖိုင်လေးကိုကြည့်နေတယ်ဩတငယ်ချင်းတွေကိုပေါ့နော်အဲအတင်းအုပ်တတ်တဲ့တငယ်ချင်းတွေမပေါင်းပါနဲ့ကိုယ့်ရဲ့ဘဝကိုအကျိုးပေးမဲ့တငယ်ချင်းကိုပေါင်းပါကိုယ့်ကိုကူညီပေးမဲ့တငယ်ချင်းဒါကိုပတ်စံရှိမှလာပေါင်းနေဆိုရင်ဒါတငယ်ချင်းကောင်းမဖြစ်နိုင်ဘူးဒါဖြစ်ဖြစ်ကျွန်တော်ကိုပေါင်းတယ်ကျွန်တော်ပတ်စံရှိလို့မဟုတ်ပတ်စံလုံးဝမရှိဘူးသူတော်မှပို့ရှိသေးတယ်ပေါ့နော်ကျွန်တော်ကလည်းသူ့ကိုပေါင်းနေဆိုတာသူပတ်စံရှိလို့မဟုတ်ဒါတယောက်နဲ့တယောက်ခင်မင်မှုဒါပွင့်လင်းမှုဒါဂျုံချီမှုပေါ့နော်ဒါသူ့ကိုဆိုကျွန်တော်အယံယုံတယ်သူကလည်းကျွန်တော်အယံယုံတယ်အဲ့ဒီအချက်တွေကြောင့်မို့ဒါပေါင်းတာဖြစ်ပါတယ်ဒါကြောင့်မို့တငယ်ချင်းပေါင်းတဲ့အခါမှာရွေးပေါင်းပါဒါကိုယ့်ရဲ့ဘဝကိုပျက်စီးစေနိုင်တဲ့တကယ်ချင်းတွေနဲ့မပေါင်းပါနဲ့လို့ပြောချင်ပါတယ်